ဒီနာဒာနာရဲ့ကိုယ်ွယ်ရာဖြစ်ပါငါကိုသင်ဆောက်ရှောက်ပါလို့ချိုးတော့လည်းပဲသာမဝတိကရှင်းဤအတိုင်းမာမန္တန္တရဏံကိစ္စရှင်မင်းကြီးကျွန်တော်မျိုးကိုကိုယ်ွယ်ရာဝိမရှိကပါနဲ့ယမဟန္တရဏံကဒါအရှင်ဖရာကိုကျွန်တော်မျိုးမကိုယ်ွယ်ပါဤဧတာဗုဒ္ဓမာရသာဧတာဗုဒ္ဓအနုတ္တရောကျွန်တော်မျိုးမှာကိုယ်ွယ်တဲ့ ဖရာကိုယ်တော်မြတ်ဟာဗုဒ္ဓဂုံအနုတ္တရဂုံနဲ့ပြည့်စုံတော်မူပါတယ်။သရဏံကိစ္စတံဗုဒ္ဓံသွန်စမေသရဏံဘဝအဲ့ဒီဖရာကိုယ်တော်အရှင်မင်းကြီးကိုယ်ွယ်တော်မူပါအရှင်မင်းကြီးကဒါလည်းကျွန်တော်မရဲ့ကိုယ်ွယ်ရာဖြစ်တော်မူပါဖရာလို့တဖန်ရှင်ဤအတူပြန်ကြားတဲ့အခါကြတော့ဥဒိနမင်းကဘယ်နဲ့ပြောလဲဆိုတော့ဒေနဟိ တုသသရဏံကိစ္ဆာမိသတ္ထရင်သရဏံကိစ္ဆာမိဝရင်စတိဓမ္မိဒေနဟိတို့တပြိကဝါဒဖြင့်လင်တုသသွေကိုလည်းပဲသရဏံကိုယ်ွယ်ရာဟုရေကိစ္ဆာမိရှိကပ္ပယလေဣတိလို့ဆိုရင်လည်းပဲသံဃာဝတိတင့်ကိုလည်းမှာကိုယ်ွယ်ရာဟုရေရှိကပ္ပယလေသတ္ထရင်သသရဏံကိစ္ဆာမိမြတ်စွာဘုရားကိုလည်းပဲ ကိုယ်ွယ်ရာဟုရနာချိကပါမယ်ဝရင်စတိဓမ္မိတိသင့်အာဝရင်စဆုကိုလည်းပဲဓမ္မိငါပေးပါစေစကားသုံးပွင့်ပြောဒီလိုဆိုရင်သာမဝတိသင်ကိုလင်းငါကိုယ်ွယ်ပါစေဖရာကိုလည်းငါကိုယ်ွယ်ပါမယ်သင်ကိုလင်းငါဆုပေးစမ်းပါစေလို့စကားသုံးပွင့်ပြောတဲ့ကိစ္စ ဝရောဂိတောဟောတုမဟာရာဇာသာမဝတိကမဟာရာဇာမြတ်သောမင်းကြီးဝရောစုကိုဂိတောယူအပြည့်သည်ဟောတုရှိပါစေဖရာစုတော်ဖြင့်ယူပြီးပဲထားပါတော့အရှင်မင်းကြီးဖရာကိုကိုယ်ွယ်မယ်ဆိုရင်ဖရာထံသွားကြလို့ဆိုပြီးအဲ့ဒီနေ့ဒီဥဒိနမင်းတရားဖရာထံ ဂေါသမိကြီးဂေါတိတာယုံကြောင့်ဂေါတိတာတထေကြီးဆောက်လုပ်တဲ့ဂေါတိတာယုံကြောင့်တဲ့ကိုရောက်ပြီဖရာထံတရားနာသရဏဂုံသီလခံယူလို့အဲ့ဒီအချိန်မှာသာသနာ၌ဥဒိနမင်းရာစပြီးတော့တကာဖြစ်တဲ့နေ့ပါပဲဖရာကိုအတူချကြီးညိုပြီးတော့ဖရာမှုရှိတဲ့သင်္ကာတော်ကိုနတ်တော်ပဲ့ခွန်ရက်ပတ်လုံး မဟာဒါနာကြီးပြုလို့ခொနည့်ရဲ့မြောက်ရောက်ကာလမြတ်စွာဘုရားတရားဟောပြီးတော့အနုမောဒနာတရားဟောပြီးတဲ့အခါကြတော့မှာအလုံးပရိသတ်ရဲ့ရှေ့မှာသာမဝတိကိုဥဒိနမင်းကဘာပြောသလဲဥထေဟိဝရံကနာသာမဝတိသာမဝတိဥထေဟိထလော ဝရံသင်နှစ်တည်းတည်းစုကိုကနာကနာဟိယူလောအာလုံပိသရဲ့ရှေ့မှာထသမ္မသာမဝတိသင်နှစ်တည်းတည်းစုကိုယူပါဆိုတော့သာမဝတိကလည်းပါပြောပါဟာရာဇမေရှံဟိရိညာတိဟိအထောနတိမဟာရာဇမြတ်သောမင်းကြီးမေရှံကျွန်တော်မဤအဖို့ရန်ဟိရိညာတိဟိရွှေငွေစသည်တို့ဖြင့်အထောအလိုသည်နတ္တိမရှိပါရှင်မင်းကြီး မြောက်ရှာပေးသနာလို့ရွှေငွေစတော့စီဝဥစ္စာယန္တနာတိအကုန်လုံးပြည့်စုံနေပါတယ်ရင်းရွှေငွေစတိကိုကျွန်တော်မျိုးမှအလိုမရှိပါဣမံပနာမေဝရံတိဟိပနာကျွန်တော်မျိုးမှအလိုရှိသည်ကိုလျှောက်ထားရပါမူဣမံဝရံဤလျှောက်ဆိုလက်တက်နဲ့စုကိုတည်းဟိပေးတော်မူပါဘယ်လိုစုပေးရမလဲ တထာကရောဟိယထာတထာနိပတံပင်စယိဘိက္ခုတတေဟိဣဒာကိသတိဓမ္မံသူနှိတ်သာမမဟာရာဇမြတ်သောမင်းကြီးယထာအကျင့်အချင်းဖြင့်ပြုသည်ရှိသောတထာမြတ်စွာဘုရားသည်နိပတံနေခြင်းမပြပင်စယိဘိက္ခုတတေဟိယဟံသာယာတို့နှင့်တတ်တေနကွာ ဣဒာဤရွှေနန္တော်သို့အာဂိစိတ်တ္တိကြွလာတော်မူလတ္တတထာထိုအချင်းဖြင့်ကရောဟိပြုတော်မူပါယထာတထာညက်ပြီးတော့ပြောတာကတော့စာပေသဘောဖြစ်ပါ
ရှင်မင်းကြီးအခုလျောက်ထားမယ်သူကိုပဲပြီးတော်မူစေခြင်းမာတယ်ဘယ်လိုစုလဲမြတ်စွာဘုရားကိုတော်မြတ်ကြီးနေ့စဉ်မပြရဟန္တာရာချမ်းရွေ့ဤနံတော်တို့ကြွလာအောင်လုပ်ပါလျောက်ထားပါတောင်းပါမှာဓမ္မသူနေသားမှာဖရာထာမနေ့စဉ်တရားကိုနာပြရစေတောင်းနေစု ဥဒိနမင်းရာကဒီတော့မြတ်စွာဘုရားပဲလှည့်ပြီးတော့ဗန္တိသမ္မာဝတိပမှုကဗန္တိနိဗ္ဗာန်ပင်စာယိဘိက္ခုတတေဟိဣဒာကိသထာဗန္တိရှင်မင်းမြတ်ဖရာနိဗ္ဗာန်နေ့စဉ်မပြပင်စာယိဘိက္ခုတတေဟိယဟံဃာယာတို့နှင့်သတ္တေနကွ ဣဒာဣတပိတော်ရဲ့ကျွမ်းတော်သို့အာဂိသထကြွတော်မူကြပါဖျားဘုရားကိုလျှော့ဗျာနေ့စဉ်မပြရဟန္တာရနဲ့တပိတော်ရဲ့ကျွမ်းတော်ကြွတော်မူပါဖာကြောင့်လဲဆိုလို့ရှိရင်သာမဝတိပမှုခသာမဝတိပမှုခပင်စတတအဋ္ဌိယောဓမ္မသူနေသမာတိဝဒံတိ သာမဝတိမိဖုရားအမှုပြုတဲ့၅၀၀တော်အမျိုးသမီးများကတရားနာပေရစေလို့ပြောနေကြပါသဖျားလို့ရှောက်ထားတော်မြတ်စွာဘုရားကလက်ခံရလားမဟာရာဇဗုဒ္ဓနာနာမဧကသမိန်ထာနေနိဗ္ဗာန်ဂန္တုံနဝတ္တတိဘုရားကပြန်ကြားချက်မဟာရာဇမြတ်သောမြင့်ကြီးဗုဒ္ဓနာနာမ ကိုအာနာပိသဒီခိုင်းတော်မူဖျားဒီလိုဆိုရင်ရှင်တော်ဖျားနေတိုင်းမကြွနိုင်ရင်ရှင်တော်ဖျားရဲ့ကိုယ်စားရဟန်းတော်တပါးကိုနေ့စဉ်နေ့စဉ်တပြည့်တော်ရဲ့ကျွေးနှံ့တို့ရဟန်းသားရနဲ့ကြွ၍တရားဟောဖို့အမိန့်ပေးပါဖျားရောက်တာရောက်တော်မြတ်စွာဖျားကရှင်အာနန္ဒာကိုတာဝန်ပေးတယ်အဲ့ဒီအချိန်ကစပြီးတော့ ရှင်အာနန္ဒာသည်ကောသဗီကြီးကောသီတယုံကြောင်းတိုက်ဖရာသတင်းသုံးနေသမျှကာလပါလုံးဥဒိနမင်းရရဲ့နန္တော်နေတိုင်းကြွရယဟန်ကားရနေတိုင်းကြွသာမဝတိအမှုပြုတဲ့မောင်မငါရာတို့သည်နေစဉ်ရှင်အာနန္ဒာနဲ့တကွယဟန်ကားရတို့ကိုဆွမ်းမြပြုလို့ပြီတရားနာရဟောပြီးမှရှင်အာနန္ဒာကြောင်းကြွ အဲ့ဒီလိုနေ့စဉ်နေ့စဉ်နေ့စဉ်လာခဲ့တာတနေ့တစ်နေ့တော့သာမဝတိနဲ့တကွမောင်မငါးရာတို့ဒီတရားနာပြီးတော့တရားသိကျင်ညိုတော့ဘာပဲဖြစ်ဖြစ်ဆိုပြီးအပေါ်ကခြုံနဲ့အပေါ်ယုံဆိုပါဆိုစာဒီကြီးတွေတထဲတထဲလဲငါးရာငါးရာတန်နဲ့ မောင်မမိတ်တန်တို့ရဲ့ခြုံတယ်တယောက်တယောက်လည်းတထဲစီအကုန်လုံးစုပြီးတော့ယူလိုက်အထယ်မားရစာဒီအကျုံကြီးမားရဉာဏ်နာကြောင့်တော့ပြန်ကြွဥတည်နာမင်းတရားအဆောင်တော်လျှောက်လာတဲ့အခါကျတော့သာမဝတိမိဖုရားနဲ့မောင်မငါးရာတို့မှာအပေါ်ယုံစာဒီတွေမရှိတာမြင်တော့ ကိုယ်ဝင်ဩဥဒ္ဒရာသင်္ကာဟောသင်တို့ဤဥဒ္ဒရာသင်္ကာအပေါ်ယုံစာတိတို့သည်ကိုယ်ဟိမ်ပဲအယနိုင်နေမောင်မမိတ္တမြာသင်တို့ရဲ့အပေါ်ယုံကိုဝတ်အပေါ်ယုံစာတိတွေပဲမှာလဲလို့မေးတော့အေယသနောဒိဏနောအကျွန်ုပ်တို့သည်အေယသအရှင်ဖရာအာနန္ဒာအဒိဏပိစုအပါကုန်ကြီး ကျွန်တော်မျိုးမမြအရှင်အာနန္ဒာအာရှုလိုက်ပါသဖျားဆိုတော့ဥဒိနမင်းကပြန်မေးတယ်တေနသဗ္ဗေဝဂဟိတာတေနထိုအရှင်အာနန္ဒာသည်သဗ္ဗေဝအလုံးအထေငါးရာကိုပင်လင်ဂဟိတာခံယူအပါကုန်သလောအာမဂဟိတာမှတ်ပါတယ်ရှင်မင်းကြီးအရှင်အာနန္ဒာသည် အပေါ်ယုံစာဒီအဝတ်900ကျော်လုံးအလှူခံပါတယ်ဥဒိနမင်းတရားစိတ်ထဲမချစ်မရဲဖြစ်ဒီလောက်များတဲ့အဝတ်တွေ
ဒီရှင်အနန္တလောဘကြီးတာလို့ညာဟုတ်လားစဉ်းစားရမလို့အထေဆိုင်ဖွင့်မလို့လားပေါ့ဒီအနေနဲ့ကံရှိပြီရှင်အနန္တနေတဲ့ဒီကိုသွားဂေါတိတယုံကြောင်းသွားရှင်အနန္တဘယ်မှာလဲဘယ်မှာနေလဲသွားတွေ့အရှင်ဘုရားတပည့်တော်ရဲ့သာမဝတိအဆောင်ကမောင်းမမိတ်တာ900လို့အထင်မရလူလိုက်တယ်ဆာဒီအပေါ်ယုံမရလူလိုက်တယ်ဆိုတာဟုတ်ကလားဟုတ်တာပဲတကားလေ900ကလို့ပဲအရှင်ဘုရားလူခန်းလာတလားအေးလူခန်းလာတယ်နန္ဒုဗန္ဒီအတိဘဟုနိဝဋ္ဌာနိဗန္ဒီအရှင်ဘုရားဝဋ္ဌာနိအဝတ္တုတိအတိဘဟုနိနန္ဒုအလွန်များကုန်သည်မဟုတ်ပါလောကထံဝဂရိတထဂိင်္ဂရိတထအဘယ်သို့ပြုကုန်အံ့နည်းအရှင်ဘုရားထေရီသိမ့်မများဘူးလားအဲ့ဒီအထေရီအရှင်ဘုရားတို့ဘယ်လိုလုပ်ပါလဲရှင်အနန္ဒာကပြန်ပြောတယ်အတ္တနောဘဟောနကနိဂဟေတဝါဂဏိတဝါသေသနိစေနသီဝရိကာဏံဘိက္ခုနံဒတ္တမိမဟာရာဇာမဟာရာဇာမြတ်တော်မင်းကြီးအတ္တနောမိမိအတွက်ဘဟောနကာနိဝုလောက်ယုံကုန်သောဝဋ္ဌာနိအဝတ္တုကိုကနေ့တဝါယူပြီးတော့သေတာနိကျန်တဲ့အဝတ္တုကိုဇိဏစီဝရိကာဏံဘိက္ခုနံသင်္ကန်းဟောင်းလွန်ကုန်သောယဟန်တို့အားဓတ္တာမိမာပေးမလို့ပါမဟာရာဇာကြီးမိမိဝိလာယုံတစ်ထဲနဲ့ထဲယူပြီးတော့ကြံတဲ့498ထဲကိုတော့သင်္ကန်းဟောင်းတဲ့ကိုတော်များငါပေးမလို့ပေါ့ဒီတော့တခါဥဒိဏမင်းကစစ်မေးပြန်ဒေအတ္တနောဇိဏစီဝရဏိကိင္ကရိတ်တန္တိတေထိုယဟံတို့ဒီအတ္တနောဇိဏစီဝရဏိမိမိရဲ့သင်္ကန်းဟောင်းတို့ကိုကိင္ကရိတ်တန္တိဘယ်နဲ့လောက်ကြမလဲ။ကဲအရှင်ဘုရားကဒီသင်္ကန်းအစ်စ်လှူလိုက်တော့အလူခံတဲ့ကိုတော်တွေသင်္ကန်းဟောင်းတဲ့ကိုတော်တွေကိုလှူလိုက်တော့အဲ့ဒီကိုတော်တွေကသူတို့မှာရှိရင်းစွဲမိမိတို့ရဲ့သင်္ကန်းဟောင်းတွေကိုဘယ်နဲ့လောက်ကြမှာလဲတဲ့။ဒီတော့ရှင်အနန္ဒာကပြန်ဖြေတယ်။ဇိဏဒရာစီဝရိကာဏံဒတ္တန္တိဇိဏဒရာစီဝရိကာဏံမိမိတို့တဲ့သာလွန်၍သင်္ကန်းဟောင်းကုန်သောယဟန်တို့အားဓာတ်တန်တိပေးလူကြလိမ့်မယ်။အိုးအဲ့ဒီကိုတော်တွေကသူတို့တဲ့သင်္ကန်းဟောင်းတဲ့ကိုတော်တွေကိုလှူမှာပါ။ဒီတော့တစ်ခါဥဒိဏမင်းကစစ်မေးပြန်တဲ့တေအတ္တနောသိဏဒရစီဝရဏိကိင္ကရိတ်တန်တိဒေထိုအထူးသဖြင့်သင်္ကန်းဟောင်းတော်တဲ့ကိုတော်တို့ဒီအတ္တနောမိမိဤဇိဏဒရစီဝရဏိအထူးသဖြင့်ဟောင်းနွမ်းတဲ့သင်္ကန်းတို့ကိုကိင္ကရိတ်တန်တိဘယ်လိုလုပ်ကြပါလဲဖေ။ဒီတော့အရှင်အနန္ဒာကပြန်ဖြေတယ်။ဘာလဲပစ္စံထရဏာနိကရိတ်တန်တိသိဟောင်းတော့ဟိုတဘာပေးလို့လည်းပဲဝတ်မဖြစ်။ဒီတော့ဝတ်မဖြစ်တာပေးလို့လည်းအလကားဒီတော့ဒီကိုယ်တော်တွေကတကားတဲ့ပစ္စံထရဏာနိအယခင်းတို့ကိုကရိတန်တိပြုကြကုန်လိမ့်မယ်။အိုးသိဟောင်းတဲ့သင်္ကန်းကြီးကြတော့အယခင်းလောက်တာပေါ့တကားတော်။ဟင်တကားဥဒိဏမင်းကဖြစ်ပြီးတော့မေးပြန်။ပုရဏပစ္စံထရဏာနိကိင္ကရိတန်တိအဲ့ဒီကိုယ်တော်တွေဟာတဲ့ရှိရင်းသွဲအယခင်းဟောင်းနေတော့ဘယ်နဲ့လောက်မလဲကိုယ်တော်။ဒီတော့ရှင်အနန္ဒကဘူမထရဏာနိကရိတ်တန်တိအိယခင်ဟောင်းတွေကိုမြေကြီးမှာခင်းတဲ့အခင်းလောက်ကြလိမ့်မယ်တဲ့အဲစစ်ပြီးတဲ့လက်ကစစ်တော့မယ်ဆိုပြီးတော့ပုရဏဘူမထရဏာနိကိင္ကရိတ်တန်တိရှိရင်းတွဲမြေအခင်းဟောင်းတွေကိုအဲ့ဒီကိုတော်ဒီဘယ်နဲ့လောက်ကြမှာလဲဖေဟာဆိုတော့ပါဒပုံသနာနိကရိတန်တိမဟာရာဇာမဟာရာဇမြတ်သောမင်းကြီးပုရဏဘူမထရဏာနိညီအခင်းအဟောင်းတို့ကိုပါဒပုံသနာနိခြေစုပ်ကျုံဝန်တို့ကိုကရိတန်တိပြုကြပါလိမ့်မယ်ကျွတ်ကြပါဘို့က
Joji Biroma Eri Jogo, Cheto Jovan Lo Biro. I don't do Janime. And Abian Bura Nabada, Bonsanani, Gengare, Sandi, Digurori, she is a Cheto Jogo of Jovan. A hungry would have been a little bit. Diroshi Anana Abianchi, eh? Kanda Kandi Kanko de Dawa, Mati Kaya, Mati Dawa. Bidding Aling Bidlandi, Maradam Yatomini, Purana Bada Bonsanani, Chido Jovo, a Hound Logo, Loguma Mayala. Yes, he needed Chido Jovo, a Hound Logo, Kanda Kandi Kanko de Dawa, a Pine Bank Cook Tip Bida Gala. Madi Gaya, Madi Doami, Yene, Yone, Dile, Bidding Nanyamu, Aling, Bidlandi, Linjan Yale, me. Mayada. She don't you want a honey, Jado. Dagare, Beko, call it, Domadu Villin, and no say. No say, Bidoma, Edadigo, Yene, Yone. Ye never, sure, Yene, Yone. Any Nelu Yarago, Mama. Baby, so then, Nanyan Janet. Pamadira, the baby was on my mobile. So, India, my Eddie Kedoma, your Akuya. Pamadillo, Yin Diago, Nanyan, in Denmark, in Denmark, I move. I thought him a dancer. Paluva, the lady to the Wali, Nyako yet. Lady, Waboli, Lee. เลลีลงหลอมญัตกกะลีเจียเยบี้ดอมมาเอริวามานวาชีเยญีญัตเกยีเยเอริโลยอเนบี้ดอมมานันยังกัดเบ็ดติกัดเอ้อกูเอริพะยะเล่แท้ตรงมาจ้องกะกูโรดิณีราเล่เบ่บ่เจตวนจ้องนี่โลก้องเมก้องแท้จ้องชื่อไปเมโล กูโรดิณีเนี่ยกรรมฐานจองนี้ฤาจ้ะรอไอ้นี่โลเบ็ดติเว้กัดจ้ะทีนี้ရှင်อานันดาก็ตะกะรอเด้ชีสุจูวออหองนี่จ้ะอไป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 เพชรอ๋อเป้กวนเนี่ยคุ้มซึ้งปี้ตะกาละญีญ่เนี่ยเนี่ยปี้เบ็ดติจัญญะเลยเว้ยอุเตนะมินเนี่ยอออตั๋วบี Bandi, Etagani, Katawabi, Eanandinani, Bandi, Chimbia, Etagani, Inyalo, Inyalautogo, Katawabi, Dulo, Yeleve, Eanamachem Yadu, Adenani, Besu, Ade, Alu, Waturo, the Nana Tandi, Yapye, Matwago, Madaga, O Inyala, Besu, Dama, Inyala, you look at Dama. A senior do as you like it as you were to the young Madwabu. Now, so much, so yet. Bitty and the net, can you the ball, so the Ama Mayaza? Ain't hook them yet, so many, so the Sodora. A bit thing, my little daughter, Utay, not many are bobido. Oh, a senior, senior, do you like that, Osamia? Soak them, not dog, ma. Nayan Janet, a chip, Bitty Janet, a chip, ya. A tongue yard, eh? The idea, no boy, chip from Bido. Not up, a ten maya, Lubian. Who did a mingo, a tabido, Lubian, a ten maya? Dinama body, young yin, young may young yin, is hold a tongue at Tangado, she and Nandaya, Pungan, Gibongo body. A two mayam, and in it, Pobiada. Bale. ဆိုတော့အဆောင်ကထာကသီရောကိရပင်စသတ္တကနကနေဝဝဋ္ဌာနိပင်စသတ္တဘာဂေနပါဒမူလေတပိတဝဒိဏာနိပင်စသတ္တခတုံလပိသီရောအရှင်အနန္ဒမတိတိပင်စသတ္တကနကနေဝဝဋ္ဌာနိ Naya, Naya, the
Dainani Bezu Adri Dogo Ben Sata De Kato Achen Bong Naya Labi Yaro Mugi Shin Ananda Ye Po Naya Dan Ate Wotu De Dajen Su Yen Naya Dajen Su Yen Ate Naya Ani Ne Kuro Ye Chi Yen La Ta Bido Sluda Kuwe Achen Bong Naya Lukan Yaro De Bahadaganakani, Bahada Bagina, Bada Muli, Tabitawa Dinani, Bahada Kadong Levi, Bahadaganakani, the town of Port Dane, a Wadogo, Bahada Bagina, a soup of bone, the town Archie, Bada Muli, Tabitawa Chain, Naitaye, Dinani Bizu, Adi Dogo, Bahada Kadong, a Jane Bong, the town, Levi Yado Mugi. The tail, Dambo, the tongue seed it. A wood bump. The jane, the jane, Julian Bolly. A wood bump, a tail, the tongue. She in my lab, be slewed on over a jane, the tongue cayenne. Young in the Ludaja. Those are my daughter. Damn, the tongue so low, can I be? She will bolly, sing it that day out, and then my young idea. Manano, we dear mamma can go to the same idea and in that so yet. Ha, Gadi, she says so yet, do you good or can't kick it? We dear mamma can yard it, sing it up. Gadi, she says so that yarn and Matima woo. Any little do it, dear. A good every day, diamond, sing it up, do it so yet, hope, mala. She and I do the function, dancing it and in it. จีมาบ่เนี่ยแลแต่ตรงอ่ะญาติสาพยาสีลาจักเลยอลุยันนี่กูอ่ะช่วยอสิงายาได้ดีโหลลาပြီးတော့နေ့တင်နေ့တင်လှူတန်းတယ်ဒါကြတဲ့ကူကအစိငายาได้ဟိုတစ်ချိန်ကအစိငายาได้ဟိုဒီကိုယ်ကံမိပြေကတစ်ချိန်ကြီးသုံးဦးဖရာစီသွားတော့မှာဆိုရင်ကောတကတစ်ချိန်ကြီးကလှဲအစိငายา ပါဝါရိကတစ်ချိန်ကလှဲအစိငါရလူပေါ်ရန်ဒီတင်းပြီးတော့သွားတယ်အဲ့ဒီခေတ်ကိုပေါ့လေငါတဲ့မျက်စိအမြင်ကြည်ကြဲနဲ့လှမျောကြည့်မှယုံဖြစ်မှာအခုပေါ့လေသာမန်ပုဂ္ဂိုလ်မယုံနိုင်လောက်အောင်အထကထာကနောက်မဆုတ်သေးဘူးတတဟတကနကာနိတတဟတဘာဂိနပါဒမူလေသဘေတဝဒိဏနိတတဟတခတ်တုံလပြီ တတသဟတဗာဂိနတသိမ့်အပုံအချင်းဝါအပုံတသိမ့်အထေပေါင်းတသိမ့်ပေါ့ဘာရမူလီသဘေတဝချေရင်၌ထားရွေဒိဏနိပိစုအကုန်သောတတသဟတကနကာနိအဖို့တသိမ့်တန်တဲ့ဝတ္ထုတို့ကိုတတသဟတခတုံအချင်းပေါင်းတသိမ့်လပိရတော်မူကြီး တကယ်ကြီးလူရဲ့အထယ်ပေါင်းကတသိမ့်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 တန်တယ်အဲ့ဒီလိုတန်နဲ့အထယ်ပေါင်းတသိမ့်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 ကိုတော့ရဲ့ခြေရင်းကိုလာပြီးတော့ထပြီးတော့လှူတာကိုပင်အကျိန်ပေါင်းတသိမ့်ရဘူးတယ်ဧကံတထဲဒွေနှစ်ထဲဒီနှစ်သုံးတဲ့သတ္တာရိလေးတဲ့ ပင်စငါတဲ့တို့ဒသတဲ့တို့ဣတိအာဒီနာနေနာဤသို့အသရှိသောဤဖြင့်လတ္တနံယအကုံသောအထေတို့ဤလတ္တနံပနယအကုံသောအထေတို့ဤကဂဏနာနာမအေးအသောဤသည်နတ်တိမရှိဟဲသူကတထဲလူသောသူကနှစ်ထဲသုံးထဲသေးတယ်ငါးထဲဆယ်ထဲစသည်လှူလို့ရတဲ့အထေတွေကတော့ အရေးအတွက်ကိုမရှိအောင်ပဲမရှိတော့နိုင်အောင်ကိုရဟာရဖြင့်ဒီလောက်များတဲ့အထယ်တွေကိုရှင်အာနန္ဒာဖေလူမြတ်အသုံးအဆွဲပြုတ်တယ်လေတန်ထာနေတိကိရပရိနိဗ္ဗုတေထေရောသကလဇံပုတိပံဝိသရိတဝသဗ္ဗဝိဟာရိတုဘိက္ခုနံအတ္တနောတန္တကနေဝပတ္တာစီဝရဏိအာဒာတိ
တထာနေတိမြတ်စွာဘုရားကိုတော်မြတ်သည်ပရိနိဗ္ဗုတေပရိနိဗ္ဗံဝန်သံတော်မူပြီသည်ရှိတော့ထေရောအရှင်အာနန္ဒမထေရညတ်သည်တကလဇံဗုဒ္ဓပံသဗုဒ္ဓတချွန်းလုံးကိုဝိသရေတဝါလိလီ၍သဗ္ဗဝိဟာရေတုခသိင်းသောကြောင့်တိုက်တို့၌ဘိက္ခုနံနေတော်မူကြတဲ့ယဟံအလုံးအာအတ္တနောသန္တကာနေဝ မိမိဥစ္စာသာလင်ဖြစ်ကုန်သောပတ္တကြီးဝရာဏီသဘိသင်္ကန်းတို့ကိုအာတာတိကိရပိလူတော်မူခဲ့ပြီတယ်အဆင့်တဲ့ရှင်းအနန္ဒာဘလောက်ဘုံကြီးတယ်လဲဆိုတော့ဘုရားပြိဋိဘာသံပြီးတဲ့နောက်ရှင်းအနန္ဒာဒီသဘုဒိတ်တချွန်းလုံးလှဲ့ပြီးတော့ကြောင်းတိုက်တိုင်းကြောင်းတိုက်တိုင်းကြောင်းတိုက်တိုင်းမှာရှိတဲ့ကိုတော်တိုင်းကိုတော်တိုင်းအာမိမိဟိုးဘုရားလက်ထက်တုန်းကပေါ့တရားဓမ္မတွေလှူထားတဲ့ มิมิอุปสาဖြစ်သောတပိတ်သင်္ကန်းတွေကိုကိုတော်စီလှူပူးပြီတယ်ဒါကသာမဝတီတို့ဘက်ကအရှင်ပြေသလောက်မာကန်ဒီဘက်ကတော့နေမြင့်အယူရင့်ဖြစ်မာကန်ဒီစဉ်းစား ยะมังกะโรมิยังอัจฉะมุโกอะหังกะติกะโรมิปิอิตันตัตถะอะหุตวะอิญญะทาวะโหติตันโทงาปิฏะอะมุติตัตถะโทงาปิฏะอะหุตวะมะผิเผอิญญะทาวะตะลั่วตะโชตาลิงโหติผิดต่ออิอ๋องาลุเตอะลุ ငါလုတ်တဲ့အလုတ်ငါလုတ်တဲ့အတိုင်းမဖြစ်ဖဲနဲ့တလွဲတချောသာလင်ဖြစ်တယ်ဣဒာနိဂိန်းသူခေါ်ဂရိတာမိဣဒာနိယခုအခါ၌ဂိန်းသူခေါ်ဂရိတာမိပဲလို့လုံရမလဲမလျှော့သေးဘူးအခုဘယ်လိုမှလုံးဝပါမလဲလို့သူနမ်းနေရင်ပြပါဒဝိတ္တခေါ်တယ်နော်ပြပါဒဝိတ္တခေါ်တယ်မိစ္ဆာဝိတ္တတိကြာ တအောင်တော့ကြံတော့အထေသောဥပယောဣသောဥပယောဣနိလဥပ္ပေတိအထေရှိ၏နောက်ဆုံးနိလဥပ္ပေရှိတဲ့အကွက်ပေါ်တဲ့အချိန်မှငါစီမံတော့မယ်သူစိတ်ထဲစဉ်းစားပြီးသားရှိအေးအဲ့ဒီကနောက်တနေ့မှအကွက်ပေါ်ပြီဆိုကြပါ ပေါ်လာတဲ့အကွက်ကပါလဲတနေ့တနိုင်ဥဒေနာမင်းတရားဥယင်သွားဥယင်ကစားထွက်ပြီ။ကောသံဘီမြို့တော်ကနေပြီးတော့မြို့ပြင်ဥယင်ကိုအပြောအပကစားထွက်တဲ့နေ့မာဂန္ဒီကသူ့ကိုယ်သူတော်လေရှင်မင်းကိုအင်မတန်ချစ်ခင်ယူရမျက်နှိုးတဲ့အဖြစ်နဲ့ရှင်မင်းကတော့မကွာပဲနဲ့လိုက်သွား ရှင်မင်းနဲ့တော့အတူတကွလိုက်ဟိုးတစ်ဖက်ကလူယုံမင်းလလင်ကိုလွတ်ပြီးတော့သူရဲ့ဘာတွေ့ဘာတွေ့အဖေ့ကြီးသူတို့အမျိုးကတမျိုးလုံးအဖေကလည်းမာဂန်ကြီးအဖေ့ကြီးဘာတွေ့ကလည်းမာဂန်ကြီးသူကလည်းမာဂန်ကြီးတခါလေမင်းလလင်လူယုံလွတ်ပြီးတော့ကလာဘာတွေ့မာဂန်ကြီးအထံကိုသူကစီးမှန်ခဲ့ ဘလုစီမငယ်သာမဝတိယပါဒံကံတဝါတဲ့သာမဝတိယသာမဝတိဣပါဒံနံပြတ်တုကံတဝါကိစ္ဆာဟိပါတွေ့သွားပါတကြောင်တပတ်ကံတဝါသွားပြီတကလဒုသကုဋ္ဌာကာရဏိစာပသုတိုက်ခန္တုကိုလကောင်တိလကုဋ္ဌာကာရဏိစာစီဩရိထားတဲ့ တိုက်ခန်းတို့ကိုလည်းကောင်းဝိဝရပစ္တဝါဝိဝရပေဟိအခွန့်အခွန့်ခိုင်းပါဒါတပတ်ပါတွေ့တော့သာမဝတိရဲ့နံပြတ်သတ်ကိုသွားပါသွားပြီးတကားကအဝတ်အထည်တွေထားတဲ့အခန်းစီဩတွေထားတဲ့အခန်းတွေကိုအဖွန့်ခိုင်းပါဝိဝရပစ္တဝါဖွင့်စေကြည့်တကားက ဒုက္ခံဒီအဝတ်တို့ကိုတေလသာတိသူစီအိုးတို့၌တေမတ္တဝတေမတ္တဝတေမိဟိတေမိဟိဆွတ်တော်မူဆွတ်တော်မူပါသို့
ดาก็ต้องอสิไอ้หลวงพ่อไคบี้รออะไรอวดใต้แท้ก็อวดคันเนี่ยก็อวดดีสีอูดีเด้มาแท้พี่รอสีดีเนี่ยตะเฉ่พี่ตะเฉ่ตะเฉ่พี่ตะเฉ่อสุไคมาเมนเลยเนี่ยเอคันนี่บาเลวะเอเมตวะสุสีพี่ตะกาละทันดีต่ายนุกูเวทิตวะเวทิหิยิปะไคมา อะดิชีสุตะอวดิตัยนีโกอปักไคยิปปังไคมีโดบาลุวะมะเลสุโดตัปปาปิตาเอกโตกัตตวะตัปปาปิอะลุงสงนี้ဖြစ်กုံโดดาโทตามาวะติมีเบยะอมุจุเรมောင်มะงายาโตโกเอกโตตะบองดิกัตตวะกะโรหิปิโดมูบาอะลุตามาวะติโด มองมางายาเนี่ยตะกว่าตามาวดีโกตะบ้องเนี่ยဖြစ်အောင်အစုခိုင်းကံတဝါတဘောင်းเนี่ยဖြစ်အောင်ပြုလုပ်ပြီးသကာလဒွါရံပြိတဟိတဝါသူတို့နေတဲ့တိုက်ခန့်တကားကိုပိတ်လိုက်ပါဒွါရံတကားကိုပြိတဟိတဝါပြိတဟာဟိပိတ်ပါလော့ပြိတဟိတဝါပိတ်ပြီးသကာလဘဟိ อเปญบักกะยันตะกังตังกอกโกวาต่อโกดัตตวะติหิเปรอมูขัดตอมูบาอคันนี้ตะคูเรตวนตวนปี้รอมาเปญบักกะนี่ปี้ดะกะเป้เปญบักกะนี่ต่อกะลองต่อขะกันขะปี้บาเลวะดันดาติปี้กาหิสีมีดันโดเพ เกหันตามาวดีเยนัมเจตตะโกษาเปยะมานอตะไดปิตะไดซ้อๆละชีวิตติปัตตะเดตัยนี้โกอกุมิชูเดษาเปยะมานอมีชูเลยออเดรตวะนัมโบกะสิ้นล้วยกิสตุตวาสีจินบาอีมากันนี่มาแก่ล่ะคนเฉ็ดชิติบาด้วยรอ ตามาวดีเนี่ยนำหมดตัวป่ะนี่ตามาวดีเนี่ยนำหมดตัวปีตะกาละสีท้าเดอคันนี้อวดท้าเดอคันนี้อพ่อคันอพ่อคันมา3อพ่อคันปีတော့ไอ้นี่ก็อวดดีโกสีโอดีเดมาตะเถ่ปีตะเถ่อเน่คันมาเลยินโตนิดปีอวดดีสีสุดปีตะกาละดีอวดดีโก ตามาวดีเนี่ยนำมาไตนี่ไตนี่โหชีวิตติอปักไคปี้ๆโซดอกงาตามาวดีอหมูปิ้วเดม้องมะ900โตโกไตขั้นนี่ตะคู่เดมาต้นทาบา6อาลุต้นปี้ยินตะกะเป้ขอตะกะเป้ปี้โลชีเย็นเปลี่ยนแบบกะต่อขับบา10 တော့ခတ်လဲပြီးရောစီမီတိုင်တွေနဲ့စောစောကစီပတ်စီဝတ်ပတ်ထားတဲ့တိုင်တွေကိုတတိုင်ပြီးတတိုင်အကုန်မီးရှုပ်ပြီးတော့ဘာတွေ့တော့နမ္ဘောကဆင့်ပြီးသွားစီခြင်းပါတယ်ရှစ်ဌာနခိုင်းမဟာဂန္ဒီပုံနာကလည်းပဲတလောက်ပညာနေတယ်လေဆို မာဂန္ဒီမိဖုရားခိုင်တုတ္တုမခိုင်းတဲ့အတိုင်းလောက်တာအဲဥဒိနာမင်းနဲ့အဲမာဂန္ဒီကတော့တကယ်ဥဒိနာမင်းဥယျာဉ်ကစားတဲ့ဇီကိုပေါ့လိုက်သွားဒီဘက်မှာနောက်ပိုင်းကဒါခိုင်းတာမာဂန္ဒီကခိုင်းခိုင်းပါအောင်တော့ယောက်ျားယင်မကြီးဦးလေးဘာတွေးတော်ဖြစ်တဲ့ဒီမာဂန္ဒီပုံနာကြီးဘလောက်ပညာနဲ့ မာဂန္ဒီမိဖုရားခိုင်းတဲ့အတိုင်းသာမာဝတီတို့နှံ့သွားတခါတဲ့အဝတ်ခန်းကြီးအဖွန့်ခိုင်းစီဦးတွေထားတဲ့ခန်းကြီးအဖွန့်ခိုင်းအဖွန့်ခိုင်းပြီးတော့အဲ့ဒီတခါအဝတ်တွေတထည်ပြီးတထည်စီဦးတွေလည်းနှစ်ပြီးတော့စင်ခိုင်းတော့ဒါတွေလုံနေတော့မာဂန္ဒီသာမာဝတီရဲ့မောင်းမတွေကမေးဂိန်အီတန်စူလပိဒ ဘာလို့ကြီးဒါဘာလို့တာလဲစိုးရင်ဒီကြီးနဲ့မေးရှာကြတယ်
ပါရိကြီးတာဘာလောက်တာလဲလို့ဆိုတော့မာဂန္ဒီပုံနာဗာပြန်ပြောတယ်လို့ဆိုတော့အမ္မာသာသာဒံစီကမ္မထာယအိမေသံမီတေလပီလောတိကာဟိဝေသာပေတိအမ္မာအမိတို့ရာဇာပြည့်ရှင်မင်းကြီးကဒံစီကမ္မထာယခိုင်တဲ့ခိုင်ကံစိန်တော်ငါအိမေသံမီဤတိုင်းတို့ကို ဒီလပီလောတိကာဟိစီဆွတ်တဲ့ပစူကြံလို့ဖြင့်ဝေထပေတိရစ်ပခိုင်းတယ်အေးရှင်နန်းတော်ခိုင်းအောင်စီဆွတ်တဲ့အဝတ်တို့ဖြင့်ရှင်နန်းတိုင်းတွေကိုအရစ်ပခိုင်းလို့ဤရှင်မင်းကြီးကရာဇာကိနာမသူယုတ်တံသူယုတ်တံဒုဇာနံရာဇာကိနာမမင်းရဲ့နန်းတော်မြည်သည်သူယုတ်တံကောင်းစွာ ရှင်အပ်တီဒုယုတ်ဓမ္မကောင်းသဖြင့်ရှင်အပ်တီမြည်တီဒုဇာနံသိနိုင်ခဲ့၏အေးအမိတို့နန်းတော်မှာဆိုတာအလုတ်ကောင်းစွာလုတ်အပ်တီဟောလာမကောင်းသဖြင့်ပြုလုတ်အပ်တီဓာမြတ်တည်ပြီးတော့အသိခက်တယ်အေးနန်းတော်မှာပြုလုတ်တဲ့ကိစ္စတွေကဒါအကောင်းလားအဆိုးလားဆိုတာအင်းမတန်သိဖို့ရန်ခက်ပါတယ်အမိတို့ အမိတို့လည်းသိကြကြဤစကားမပြောပါဘူးမင်္ဂရောက်ကြကန္နတိဘာရင်မသိဘူးကျွန်ုပ်အဖို့ရန်တော့အမိတော်အတိုင်းသာပတ်ရရှိဝတ်တယ်နန်းတန်ကိုလျှောက်ပတ်ရတယ်ဒီတော့နန်းတော်ဆိုတာအဲဒါအလုတ်ကောင်းမဲ့သားဘယ်လိုလိုအလုတ်ပဲလို့ဆိုတာအင်းနန်းသိဖို့ခက်ပါတယ်မာတုံမေမမသန္တိကေဟောတာအမအမအမိတို့ တို့မေတ္တန်တို့ဒီမမသန္တိကေငါဤအနည်း၌မာအဟောတာမဖြစ်ကြနဲ့အမိတို့ကြုံနာမနေကြနဲ့ဟောအခန်းကြီးတဲ့သွားနေကြဆိုပြီးတော့အဲ့တခန်းကြီးတစ်ခုတည်းကိုတခါတည်းညွှန်ပြတယ်သာမဝတိနဲ့မောမမိတ်သံသာယအဲ့ခမ်းမကြီးတဲ့မှာသွားပြီးတော့စုဝေနေကြတဲ့အချိန်မှာ မာဂန္ဒီမှာတဲ့အတိုင်းဂျိုင်းဆိုတကားတွေပဲပြင်ဘက်ကဂျိုင်းဆိုသောခတတိုင်းပြီးတတိုင်းကိုနကနန်းတော်ကိုအကုန်လျှောက်မိရှို့မာဂန္ဒီပုံသားကြီးဆင့်သွားသာမဝတိရဲ့နတ်ပြတ်ကြီးမိတဟုံဟုံလောင်နေပြီတဲ့အောက်ထပ်ကမိလောင်လာတော့သာမဝတိကဘာပြောတယ်လဲ အမကံအနမတက်ကေတန်တာရီဝိစရံတိနံဧဝမေဝအဂိနာဇာယမနာနံအတ္တဘာဝနံပရိစီရောဗုဒ္ဓညာနေနာပိနသုကရောအမယောအမိတို့အနမတက်ကေအစမမသိအသောအစရှိသောတန်တာရီတန်တရာ၌ဝိစရံတိနံကျင်လီကျက်စာပြေသွားကြရာကုန် ဤဝမေဝယခုလိုပင်လင်အဂိနာမိဖြင့်ဇာယမာနာနံလောင်ကျွမ်းကြရကုန်သောအမဂံငါတို့ဤအတ္တဘာဝနံကိုခန္ဓာအတ္တဘောတို့ဤပရိစေသောအပိုင်းအခြားသည့်ဗုဒ္ဓညာနိနာပိဖယညာဖြင့်လည်းပဲနာသူကရောရေတွက်ဖို့ရမလွယ်ကူကြီးအမိတို့ တန်တရာကြီးကအစမရှိဘူးမဟုတ်လားတဲ့အမေခုံးစုကရာဟောတဲ့အနမတက်ကတရားဒေသနာအမိတို့မတို့နာရရမဟုတ်လားအဲ့ဒီတော့အနမတက်ကအစမတင်တန်တရာတခွန်ကျင်းလီခဲ့ကြရတဲ့ဒုတထွေယခုလိုမိလောင်ပြီးတော့သိခဲ့ရတဲ့ဘဝဘဝကအတ္တဘောတွေအပိုင်းအခြားကိုဖရာကိုတော်မြတ်ရဲ့ညာနဲ့တောင် တလောက်ရှိတယ်လို့ပြောဆိုဖို့ရမလွယ်ကူဘူးအင်မတန်များပါတယ်အပမတ္တဟောတာမမေ့မလျော့ဖြစ်ကြပါအပမတ္တတရားလက်ကင်ထား၍တရားကိုပဲနှလုံးသွင်းကြပါဘာဖြစ်လို့တို့အခန်းတကားကလည်းပဲပြည့်ုံနေမကဘူးတော့ခတ်တာမထွက်တာအဲ့ဒီတော့မှ သာမဝတိမိဖုရားနဲ့တကွာ900တော့မောင်မမိတ်တန်တို့ဝေဒနာပရိကဟကမ္မထာမိလောင်တော့
ပြီးစွာဖြစ်တဲ့ဒုက္ခဝေဒနာကိုကြည့်ပြီးတော့ဒုက္ခဝေဒနာအနိစ္စဒုက္ခအနတ္တနေတ္တမမနေသောဟမတမိနာမေသောအတ္တဒုက္ခဝေဒနာမာတို့ယခုတွေ့ကြုံနေရတဲ့ဒုက္ခဝေဒနာသည်အနိစ္စဖြစ်ပြီးလင်ပြရကအနိစ္စပါရကဒုက္ခဖြစ်ပြကပင်နှိမ့်ဆက်ခြင်းကြောင့်ဆင်းရဲအတိဒုက္ခပါရကအနတ္တ ငါဟူ၍အာထဘောရအခံယမနှစ်ပါးရှာမရသောကြောင့်အနတ္တပါရကနေတ္တမမငါဥစ္စာမဟုတ်ပါရကနေသောအမတ္တမိငါမဟုတ်ပါရကနမိသောအတ္တငါရဲ့အတ္တလက်ပြမဟုတ်ပါရကလို့မိလောင်တဲ့ဒုက္ခကိုပင်လည်းအနိစ္စဒုက္ခအနတ္တလို့နေတ္တမမနေသောအမတ္တမိနမိသောအတ္တလို့သိစီတဲ့ ကမ္မထာနဲ့ဝေဒနာပရိက္ခဟကမ္မထံစီးပြန်ရင်မီးလောင်ခိုင်းတဲ့တချို့သကတာကံဖြစ်သွားကြတချို့အနာကံဖြစ်ပြီးတော့အဲ့ဒီဘဝကစုတည်တဲ့အခါအနာကံဖြစ်ကြတဲ့အမျိုးသမီးတွေသုဒ္ဓဘာသဘုံမှာတချို့သွားဖြစ်သကတာကံဖြစ်ကြတဲ့အမျိုးသမီးတွေ တချို့ကတော့မူလသောတာပန်အတိုင်းပဲရှိကြတဲ့အမျိုးသမီးတွေသူတို့ကတော့တချို့တာဝရင်္ဂတချို့ရာမတချို့တုပိတာအေကာမဝသရနှစ်ပြီ၆ထပ်မှာသွားပြီးတော့ဖြစ်ကြအဲ့ဒီသူတို့ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဥဒ္ဒံပါဠိတော်မှာဥတေနသုံးလို့သုတ်တန်ကြီးတစ်ခုရှိ နိဒံကဧကံသမယံဘဂဝါကောသံပိယံဟူရတိဂောတိတာရာမေတချိန်ကမြတ်စွာဘုရားကောသံပိကြီးဂောတိတာယုံကြောင်း၌ကိန်းအောင်မွေလျော်နေတော်မူတဲ့အခိုက်ဖြစ်ပါတယ်ဒါပါဠိတော်နော်ဒေနာခောပန္နသမယေနာရေညောဥဒေနတ္တဩညာနာကတ္တအန္တိပုရံဒတ္တံဟောတိ သို့သို့မြတ်စွာဘုရားကောသံပိကြီးကောတိတာယုံကြောင့်ကိန်းအောင်မွေလျော်နေတော်မူတဲ့အခိုက်ဥတေနမင်းတရားဥယင်တော်သို့သွားနေစဉ်တဲ့နန္တော်ကြီးမိလောင်ပါလေပင်စသတ္တသအဋ္ဌိယောကာပင်စသတ္တသအဋ္ဌိယောကာလင်တဝန္တိသာမဝတိပမုခာ သာမဝတိပမုခသာမဝတိမိတရားအမှုပြုကုန်သောပင်စတတအိဋ္ဌိယောသာငါရသောမောင်းမတို့သည်လီကာလင်္ကတာသုတိပြတ်ကြွေမီလောင်၍သိခဲ့ကြကုန်လေပြီ။ဒါပါဠိတော်တရားခင်းတာ။အထခောသံမဟုလာဘိက္ခုပုပ္ပနာသမယံမိဝါတ္တဝါကောသံပိပိဏယဘာဝိသိန္တုထိုအမှုဖြစ်နေတဲ့အခါ များစွာသောယဟန်တို့သည်နန်းနှင့်အခါသင်္ကန်းပြင်ဖို့ဝွေကောသမီးပြီသို့ဆုံးကံဝင်ခဲ့ကြပြီကောသမီးယပိန္ဒပိန္ဒယသရိတဝါပစ္ဆဘတံပိန္ဒပါဒပတိကန္တာယေနဘဂဝါတေနုပသင်္ကမိန်သူကောသမီးပြီတို့ဆုံးကံလိလိပြီတကာလဆွံ့ရလို့ဆုံးပုံဝေကြီးဆုံးကိစ္စပြီးတဲ့အခါ ဆုံးကံရမဖဲခဲ့ကြ၍ဖရာရှိရာဂောတိတာယုံကြောင့်ကိုမြတ်စွာဘုရားတို့သွားကြတယ်ဥပသင်္ကမိတ်တဝါဘဂဝန္တံဘိဝါတ္တဝါဧကမန္တံနိပိတေသူဖရာရှိရာဂောတိတာယုံကြောင့်သွားရောက်ပြီးတကလာမြတ်စွာဘုရားယုတိမြတ်တို့ရှိခိုး၍အပြစ်လွတ်တဲ့အညကထိုင်နေကြတယ် ဧကမန္တနိဒိဏခောတေဘိက္ခုဘဂဝန္တံဧတရောအပြစ်လွတ်တဲ့နေရာကထိုင်နေပြီးတော့ထိုယဟန်တော်များကမြတ်စွာဘုရားလျှောက်တာဘယ်လိုလျှောက်လဲဣဒံပန္တိရေညောဥဒေနတ္တဩညာနာကတ္တအန္တိပုရံဒတံမြတ်စွာဘုရားဟောဒီကောသမီးကြီးမှာဥဒေနမင်းကြီး ဥယျာဉ်ကသာသွားနေစဉ်ရှင်သန်တော်ကြီးမိလောင်ကြတဲ့ဘုရားပြီးတော့ကောပင်စသတ္တသအဋ္ဌိယောကာလင်္ကတသာမဝတိပမုခာသ
သမ္မာဝတိမိဖုရားမှုပြုတဲ့မောင်မောင်ငါရာတို့လည်းပဲမိလောင်လို့သိကုန်ကြတယ်ဖုရားအဲ့ဒါဘာဖြစ်တော့ကာနုခောပန္တိတာတံတာတံနုတာတံခောပန္တိဥပါတိကာနံကာဂတိကောအဘိသမ္မရာယောပန္တိရှင်မြတ်ဖုရားတာတံဥပါတိကာနံယရဏ၃ရှိကတု သူဥပါတိကငါရတို့ဤဂတိလာယဂတိကကာအဘေဘာနိအဘိသံဗရာယောဉာဏ်ပညာတိဟုသောတမလုံအလကဂတိအဘေဘာနိဖျားကာအဘေဘာနိဖျားလို့သူတို့ရဲ့ဉာဏ်ဉာဏ်သံဗရာယသူတို့ရဲ့တမလုံဘုရားသွားကြတဲ့သူတို့ရဲ့ဉာဏ်အလဟဘယ်လိုပါလဲ ပဲလူမှတ်ရအေးအဖြောင့်ပြောရင်ဖျားဥဒိနာမင်းဥယျာဉ်သွားတော့နတ်တော်မီးလောင်ကြတဲ့ဖျားအဲ့ဒီနတ်တော်မီးလောင်တဲ့အထက်မှာသာမဝတိမိဖျားမှုပြုသောမောင်မောင်ငါးရာလည်းမီးလောင်ပြီးပါသွားကြတဲ့မြတ်စွာဖျားသူတို့ကနေ့စဉ်နေ့စဉ်ရှင်အနန္ဒာမှုပြုတဲ့ရဟန်းငါးရာကိုဆွံ့နေပြုလို့တရားနာလို့အဲ့ဒီလိုသာသနာကြီးညိုတဲ့ဥပါတိက ကိင္ကာယာတို့ရဲ့လာယာဂတိကဘယ်လိုတော့ဖျားသူတို့ရဲ့ဉာဏ်ပညာအလားကဘယ်လိုပါလဲဖျားဆိုတော့မြတ်စွာဘုရားပြန်ပြီးတော့ဖြေတယ်တန်တိဋ္ဌဘေကဝေဥပါတိကယောသောတာပန္နာယောဘေကဝေယံတို့များဥစ္စေသားတို့အိဋ္ဌဤငါးယာတို့၌ သောတာပန္နယောသောတာပန်ဖြစ်ကုန်သောဥပါတိကယောဥပါတိကတို့လည်းပဲတန်တိပါရှိကုန်၏ချက်သားတို့အဲ့ဒီငါးရာထဲမှာတချို့ကသောတာပန်တဲ့တန်တိသကရာဂါမိနိယောတချို့ကသကရာဂံသကရာဂါမိဖို့ရောက်သွားကြတဲ့သကရာဂံအရိယာတွေတန်တိအနာဂါမိနိယောတချို့ကအနာဂါမိ တယောက်မှပုထုရှင်မပါဘူးတယောက်မှယဟန္တာလည်းမဖြစ်ဘူးသောတာပန်တချို့သကရာဂံတချို့အနာဂံတချို့ပုထုရှင်တယောက်မှမနှောယဟန္တာလည်းတယောက်မှမဖြစ်ဘူးအဲသဗ္ဗတာဘိက္ခူဥပါတိကယောအနိက္ခလာကာလင်္ကတာဘိက္ခူယံတို့များအိုချက်သားတို့ သဗ္ဗလုံးစုံကုန်သောတာဥပါတိကယောထိုငါးရာသောဥပါတိကတာယိကာမတို့သည်အနိဖလာအကျိုးမဲ့မဟုတ်ကြကုန်ပဲကာလင်္ကတာသုတိပြတ်၍သိကုန်ကြလေပြီသူတို့ရဲ့သိခြင်းဟာအကျိုးမရသောအကျိုးမရပဲသိကြတာမဟုတ်ပါဘူးချက်သားလေအဲ့ဒီငါးရာမှာတချို့သကရာဂံဖြစ်ပြီးတော့ တချို့အနာဂံဖြစ်ပြီးတော့သိကြတယ်မူလကသောတာပန်အဲ့ဒီတော့တချို့မှာသောတာပတ္တိမဲ့ဖို့နဲ့ပဲမူလအတိုင်းမဲ့သိကြသူတို့ရဲ့သိခြင်းဟာတဲ့အကျိုးမရအချင်းဒီအလကားသိခြင်းမဟုတ်ပါဘူးတဲ့ပုထုဇဉ်တို့ရဲ့အသိမျိုးမဟုတ်ပြီးတော့မှမြတ်စွာဘုရားကဥဒံဆိုတာ မာဂန္ဒီအမှုပြုတဲ့တဖက်သောသူမတွေရဲ့အင်မတန်နှလုံးကြမ်းတမ်းပေါ့ဒီသာမဝတိအမှုပြုတဲ့ငါးရာသောအမျိုးသမီးတို့ရဲ့နှလုံးနူးညံ့ရှင်မင်းကများနဲ့ပြစ်တော့ကလည်းမေတ္တာပွားဖို့အခုမိင့်ရှုပ်ရတော့လည်းပဲရှင်မတို့တို့အဖို့ရအနာမတက်ကတန်တရားကျင့်လေးကြရတဲ့ဘဝဘဝတွေက ယခုလုံးမီးလောင်လို့သိခဲ့ရတဲ့တို့ရဲ့အတ္တဘောတွေအပိုက်အချဖယဉာဏ်နဲ့တောင်မှရေတွက်ဖို့မလွယ်ဘူးဒီတော့အပမဒတရားလက်ကင်ထားပြီးတော့သာတရားအထုတ်ကြဝေဒနာပရိက္ခကမ္မထာနဲ့သူတို့ကလည်းပဲဆိုကြပါစို့ဖြူတလောက်ဟိုတစ်ဖက်ကလည်းပဲမဲပါအဲ့ဒီနှစ်ဖက်အမဲတစ်ဖက်အဖြူတစ်ဖက်ဒီဖြစ်တဲ့အချက်ကသိပြီးတော့ဘုရားသဘင်ညို့က ဟောဒီ ဥဒံ ကာထာ ကြီး ယူ တယ်
Dako Bhagavai Dhamma Dham Udhidva Dayam Vilayam Imam Udhanam Udhanevi Thudu Chibhira Kamyan Swabhya Maganiru Yomabong Nama Vati Duye Lingma Jabongo Gong Gong Bibhira Hori Udhanga Dharibu Yahandori Diyana Khandabho Moho Pene Kuro Dabho Jalunu Udhanju Sura Diana Pogo, Mame Vene, Mimi say the Voja Rago, the Kale Bazaga, Yutago, Udanju Record. Moa Zaman no Logo Babaru Boa, Data D. Uba D. Banano Balo, Tamaza Bari Wari Do. Bazadori wa Kayati. Bazado Nati Gainsanam. ยะกถาชอบไปโมหะตัมมันโนโลโกปัปปารูปโวหะเดกติอุปติบันดโนบาโลธัมมะสาปริวาริโตตันตโตริวาคายติปัตตาโตนัตถิกิงสนังโยโลโกอจินอันตะบาละ Tata loka di Babaru bowa mepo yabu yam a jang ne bizon the kedo de the di Tinya niya e. A debe ludang wo chila yen Lubowa yani jar. Oh mepo yabu yam. Titan ne ludibe lu edilu tinya e. Loko anda bala to tada loka lu abang di moha samanano moha chen meche abe I koga da chen edi nyam yaswa to anda bala loka jiha dukha gu dukha mamati tamudiya mamati niroda mam mega mamati de Moha leva jen amye dam apoy nao kanye yare. Yodiye jilai dokyen o jyotayte boku di behelu tenya. Dam makan di do lutai. Ala enhari jilai do bongpama do bakong naku janga gongbao di. Degare tudu le luloga ma bo li. Ala lune dune dute lungsu do. Jyotayte deke papa boku di ne. Pumpan to be up. Oh, you do let you like a book of Melu Tia. Tami Melu Eddie and Dabala Tadawadia. More I live at the Amyadati and now a poor Kantayade. Uba di Banano Balo Damata Bari Warido. Balo Nyandinya Machida Tada Logadi. More I need and now a poor Kanya Yunga Maho Gribu. อจินญาณปัญญาဖြင့်มิมิไปในวัตถุกามเตยอจินญาณปัญญาဖြင့်มิมิมาญาณนี้เนี่ยขันธ์เตยไอ้นี่มิมิญาณเนี่ยกามวัตถุกามเตยขันธ์เตยทุกข์อนัตตะวิปริณามเตยนี่เป็นโลติไหนโทญญ์โหมญาณเนี่ยด้วย ญญ์เนี่ยมาบาดิวนลาตะเลธรรมตาอวิชชาติหูโตหมองเพียงปริวาริโตทวนเจวนยังอัตติภิ่ยล้วยปุพพติบันดโนกามุปติขันธุปติโตภิ่ยอภเวอนังคังยะติภิ่ยล้วยเอ Mimi Baina Wutu Gama Deya, Mimi Baina Kanda Deyago, Anisa Doka, Anadalu, Biye. Moa ye a won away Makaya. Moa ye away Makaya Lucie. Di Gama, Di Kanda Sule, Ubain, Ubadi Deyado ye, and now a poor Makaya. A good of Gova Nyambina Machido. Mohaga away Kaya. Moha na awankanya do, mimi yashi nire kama deya,
ဒီခန္ဓာတရားဆိုတဲ့ကာမှုပတိခန္ဓုပတိဒီနှစ်ပါးကမိမိကိုဖွဲ့ထားချီထားတဲ့ကဲ့သို့ဖြစ်ပြီးတော့မတ္တတော်ရိဝမသိနိုင်မအိုးနိုင်တဲ့ကဲ့သို့ခါယတိထင်၍နေ၏ကိုကိုကိုအမြဲကြီးအခါခတ်သိမသိတော့အံကဲ့သို့ထင်၍နေလွတ်တကားရဟန်းဒီဟောတာ ပန္တတော်နတ္တိကိဉ္စနံပန္တတော်မိမိပိုင်းတဲ့ကာမှုပရိခန္ဓုပရိတရားနှစ်ပါးကိုအနိစ္စဒုက္ခဝိပရိနာမဟုကြာနာခြင်းတင်သိမြင်တဲ့သူတော်ကောင်းဤအဖို့ယံကိဉ္စနံယာကဒေါသမောဟအစရှိတဲ့ကြောက်ကြမှုသည်နတ္တိတစိုးတစီမရှိသောတကားသာမဝတိတို့ဘက်ကတော့အမတန်ရှင်း ဇာမတပိုက်တယ်ဒီတရားတွေပေါ်မှာနေသာဒုက္ခအနတ္တလို့တွေ့သိကြမြင်ကြတဲ့ယထာဘူတသိမြင်ကြတဲ့သာမဝတိတို့အဖို့ယံကတော့အေးမြေအိုးနဲ့တူးတဲ့လူခန္ဓာစွန့်ပြီးတော့ရွှေအိုးနဲ့တူးတဲ့နတ်ခန္ဓာပြောင်းဓမ္မ အဲ့ဒီခန္ဓာကိုသူတို့ရလို့သာရတယ်သူတို့အနေနဲ့တွေ့တာခုံမဲ့မှုယာကတိဟူသောကြောင့်ညာအေးမီးအလောင်းခန်းရတဲ့ကောလို့ဒေါသတိဟူသောကြောင့်ညာမှုဘာမှမရှိဘာရှိမလဲသူတို့အနေနဲ့ဒီကာမတရားတွေဒီခန္ဓာတရားတွေမမြဲတဲ့တရားတွေဆင်းရဲတဲ့တရားတွေဖောက်ပြန်ပျက်စီးတဲ့ဝိပရိနာမဓမ္မတရားတွေလို့ပိုင်ပိုင်ခြားခြားသိတဲ့အတွက် ยางาติหุโดจ้องญาหมู่โดตะติหุโดจ้องญาหมู่โมหะมานะติหุโดจ้องญาหมู่ดุษฤฏะจ้องญาหมู่โซเรกิงสนะ5บาอกุโตเตยามะลานลามะไม่ရှိหูเตอีกะโตโกร่ออแจอุดันจุบิ่รอเมตตาพะยาบาเปียวเดเอวันตะปันนาอีโตเลวะตะวาอุดันสกะเม็งจาปิ่รอ ဘေကဝေသတ္တနာမဝတေဝိသရန္တာနိစ္စကာလံအပမတ္တဟုတ်တဝါပုညာကမ္မမေဝနာကရွန်တိဘေကဝေယံတို့များအိုချက်သားတို့သတ္တနာမသတ္တဝါတို့မြည်သည်ဝတေသံဃယဝ၌ဝိသရန္တာကျင်လီကျစပြေးသွားကြရကုန်သည်ရှိသောနိစ္စကာလံအမြဲမကွာအခါပတ်လုံး အဘမတ္တမမိမလျောကုန်သည်ဟုတ်တော်ဖြစ်၍ပုညကမ္မမေဝကောင်းမှုကိုယ်တာလင်ကရွန်တိပြုနေကြကုန်သည်ကနာမဟုတ်ကုန်ချက်သာတို့တရဝတိဆိုတာတန်တရားဝတ်ထဲကျင်သည်ပြေးသွားကြရတဲ့အခါမှာအမြဲတစေမမိမလျောကုသိုလ်ကောင်းမှုဒင်သာပြုနေကြရတာမဟုတ်ဘူးတဲ့ ပမာဒီနောဟုတ်တော်တရားတခါမေ့လျောကြကုန်သည်ဖြစ်၍ပါပကမ္မံပိမကောင်းမှုအကုသိုလ်ကံကိုယ်လီကရွန်တိပြုမိကြကုန်၏ချက်သာတို့တခါတရားတန်တရားကျင်လီရတဲ့အခါမှာမေ့လျောပြီးတော့မကောင်းမှုအကုသိုလ်များပြုလုပ်ကြသေးတယ်တတ္တမ ဝတေဝိသရန္တာဒုက္ခံပိဒုက္ခံပိအနုဘဝန္တိတတ္တမထို့ကြောင့်ဝတေဝနိုင်ဝိသရန္တာကျင်လီကျေစာပြေးသွားကြရကုန်သောတတ္တဝါတို့သည်ဒုက္ခံပိချမ်းသာဒုက္ခကိုလည်းကောင်းဒုက္ခံပိဆင်းရဲဒုက္ခကိုလည်းကောင်းအနုဘဝန္တိခံစားသုံးဆောင်ကြရကုန်၏ဟောတာအဲ့ဒီတရားဘွဲမှာတရားပါပဲတဲ့ ဒီတရားကနာပြီးလို့ပြန်သွားတဲ့အခါကျတော့အင်ကြတော့ကိုယ်စဉ်းစားမိတယ်။တာမာဝတိ။ဟုတ်လား။အမှုပြုတဲ့ငါးရာသောမောင်းမတွေမိလောင်ပြီးတော့သေသွားပြီ။အဲ့ဒီအချိန်မှာခုံစုပ်တရာကြီးပါသွားသလားမပါဘူးလား။တို့ဟုတ်လား။ဘုန်းကြီးတို့လည်းမမေးလိုက်ရဘူးလို့ အင်ကြတော့ပြန်ကြစဉ်းစားလေအထကထာကဥဒံအထကထာက
ဘိဗေချာချာခုတ်ဆုတ်တရာဟုတ်လားရှင်မခုတ်ဆုတ်တရာဆိုတဲ့သူတော်ကောင်းမကြီးပါမသွားတဲ့အကြောင်းခုတ်ဆုတ်တရာပါဏာအာယုသေသတ္တအဋ္ဌိတာယပုဗေတာတိသတ္တကမ္မတအင်္ဂတ္တတာသတ္တောပါသာဒတောဘိအဟောတိဒသယောသနန္တရိပက္ကမိတိသဝဒံတိ အာဒါဥဒံအထကထာကခုတ်ဆုံးတရာအတွက်အထူးဖွင့်ပြထားတဲ့စကားခုတ်ဆုံးတရာပဏခုတ်ဆုံးတရာဒီကအာယုသေးတတ်အသက်ကျွင့်ဤအဋ္ဌိတာယသာရှိသေးသောကြောင့်၎င်းအသက်ကျွင့်ရှိနေသေးတယ်ဘုသာမဝတိအမှုပြုတဲ့မောင်မ၅၀၀တို့ကတော့ ဘုဗေရှိတုံကတာတိတတ္ထထိုသို့သဘောရှိသောဝါမိအလုံးခန့်၍သိရမည်ဖြစ်သောကမ္မတ္တကံကိုကတ္တပြုခဲ့ကြတယ်သမာဝတိနဲ့၅၀၀တော့အမျိုးသမီးတို့ကတော့